ကစီအိမြမစီဝါရထပ်ပြီးဥမော့လာပြန်ပြီကျွန်တော်ကဟိုတိုးတက်လာတာနဲ့တဖြည်းဖြည်းနဲ့ကြောက်ခက်ပြန်ရောက်သွားတဲ့ပုံစံဖြစ်နေပြီအခုကဒီမဲအောင်လိုင်းကဘာထပ်ပြီးလောက်လိုက်လဲဆိုတော့ BAD စနစ်ပေါ့ဗျာ BAD စနစ်ဆိုတာ Butter Transition Arrangement ဆိုတာနှစ်ဖက်နှစ်နိုင်ငံကြားကုန်ပစ္စည်းဖလှယ်လေးစနစ်ဟုတ်ဟုတ် BAD စနစ်သာတည်တယ်ဟုတ်ဟုတ်အဲ့တော့ဟိုတို့ကကိုယ်နိုင်ငံကလည်းဒီကောင်းနေအုပ်ချုပ်နေသေးရဲ့ဘာမှနိုင်ငံကစီးပွားရေးကမတိုးတက်ဘူးဟိုငကုတ်ကလေးရဗျာပညာရှင်တော်တယ်တော်တဲ့သူဆိုရင်ဂျောင်းဖိုးမယ်တက်မယ်ဆိုပြီးဒီကောင်းတွေလောက်နေရလေအဲ့တော့ပြီးနိုင်ငံမှာထက်တဲ့ထွက်ကုန်တွေကဟိုကုန်ချမ်းပစ္စည်းတွေကတယံဇာတာတော့တပြုံကြီးပါနိုင်ငံကထွက်တာဟုတ်တယ်ဒါပေမဲ့ကုန်ချောလုပ်ဖို့ကြတော့ဘာမှမလုပ်နိုင်ဘူးဟုတ်တယ်ပညာရှင်မှမရှိတာပညာရှင်မရှိအောင်လည်းဒီကောင်းတွေကဖိနှိပ်ထားတာဟုတ်ဘာလို့ဆိုပြည်သူကတုံးရနေမှာပဲဒီကောင်းတွေလောက်ချင်လို့လောက်လို့ရနေမှာဟုတ်ဟုတ်အဲ့ကြောင့်ပညာရှင်ကိုလက်မခံတဲ့နိုင်ငံဟုတ်ဟုတ်ဒီစဟိုဒီကောင်းနေအုပ်ချုပ်နေတယ်လေဟုတ်သားဗျာသူများနိုင်ငံကနေဟိုကျွန်တော်ရှိရနေပြီးတော့သားခေါက်စကြောက်တထုပ်ဥပမာပေးလိုက်မယ်ဟုတ်ခေါက်စကြောက်တထုပ်လိုချင်တယ်ကို့ရှိမှာနိုင်ငံသားအာနေပြီးတော့လုံလောက်တဲ့ကို့ငွေကြေးရတယ်သူတို့ကမလိုချင်ဘူးဟုတ်တယ်ကို့ရှိကငွေကြေးကိုလည်းမလိုချင်မလိုချင်တဲ့ကို့ရှိကနေဘာပြန်မေးရတထုပ်ယူဖို့ခေါက်စကြောက်တထုပ်ကတရားတန်းထားယူဖို့ကို့ရှိကတထောင်တန်းပစ္စည်းပေးရင်လည်းပေးရမယ်အဲ့မှာဟိုဒီတထုပ်တရားတန်းနဲ့ငါတို့ရှိကတထောင်တန်းပစ္စည်းနဲ့လဲပါမယ်ဆိုပြီးအောက်ကြနောက်ကြရောက်နေရဘဝဖြစ်ဟုတ်တယ်ဟုတ်တယ်ပြောတော့အဓိကတော့ဒီမြန်မာနိုင်ငံရဲ့ငွေကြေးကတန်ကြေးကျပြီးဟာတန်ကြေးကျပြီးတော့ယုံကြည်မှုမရှိတော့တာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် 1988 ဟာဒါကဟိုအရင်တော့ဟိုပြည်ပနိုင်ငံတွေမပြောနဲ့ကျွန်တော်တို့ပြည်တွင်းထဲမှာတော့မှအဲ88ခုနှစ်နောက်ပိုင်းမှာကြုံခဲ့ဘူးသေးတယ်ပေါ့နော်ကြုံခဲ့ဘူးသေးရဲ့ဘယ်လိုကြုံခဲ့လဲဆိုတော့ကျွန်တော်အဲဒီတော့ကတော့ဟိုဦးလေးရွာတခုပေါ့ဒီကြောက်ဘောင်ရဲ့ဟိုဘက်ရွှေပန်းတော်ရွာဆိုတာဟုတ်ကဲ့ဟုတ်ကဲ့အဲ့ရွာလေးရောက်တဲ့ခါမှာตัวที่ยัวตุยัวตาเนี่ยโหงวยจี้โหยงจี้มุชื่อดอล่ะบ่ว่าจังเลยซะโห78ไม่ตายเนี่ยแหละปะสันนี่ตั้งขันอะไรว่าจังซะแล้วดีเมียนมาနိုင်ငံရဲ့งวยจี้โหปี่ด้วยอ่ะปี่ดูเนี่ยတော့มาดีงวยရဲ့ตันจี้ပေါ်มายงจี้มุไม่ชื่อดอได้ด้วยปิสิจิ้นแผ่ล่ะบ่เนาะปิสิจิ้นแผ่ได้ไอ้ยัวมายัวอเส้นหนองมาคุณน่ะยัวบาถั่วเลยซะแล้วเราတို့หนีเบ้ถั่วတယ်นั่นถั่วတယ်มาပြီးတော့ทะแหน่บ่ท่านตมะฤาทะแหน่บ่သူတို့အဲ့ခုနဒီမြေပဲစိုက်တဲ့လူကလည်းမြေပဲဟိုခေါင်းပေါ်ရွက်ပြီးတော့ပေါ့နော်ဒီကျွန်တော်ဦးလေးရဲ့ဈေးဆိုင်မှာလာလှဲတာပေါ့သူအဆန်လိုချင်တယ်စီလိုချင်တယ်ကျန်တဲ့သူစားစရာပေါ့နော်မုံပဲတည်ရစားတွေပါလိုချင်တယ်ဆိုရင်သူကမြေပဲပေးတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါအောင်မှသူကချိန်ခွင်နဲ့ချိန်တာပေါ့နော်ဒီမြေပဲကဘယ်နှပိတ်တာလဲမြေပဲတပိတ်တာရဲ့တန်ကြီးနဲ့ညီမရတဲ့ပစ္စည်းကိုပဲသူကယူလာဟုတ်ကဲ့ပတ်စံမယူဟုတ်ပတ်စံမယူဘဲနဲ့သူလိုချင်တဲ့ပစ္စည်းချင်းဖလှယ်ပြီးတော့ခုနထညက်ဟိုထွက်တဲ့ဟိုထန်းတမားကလည်းထညက်ကိုခုနပိတ်တဲ့ချိန်နဲ့ပေါ့နော်သူလိုချင်တဲ့ဆန်စီစားငရုတ်ကြက်တော်ပေါ့အဲ့ဒါမျိုးလေးပစ္စည်းချင်းဖလှယ်ပြီးတော့ပဲယူတော့တာပတ်စံပြန်အဲ့တော့မပတ်စံမယူဘလောက်ထိဖြစ်သွားလဲဆိုတော့ဒီပြည်တွင်းကပြည်သူတွေကတော့မှဒီမြန်မာနိုင်ငံပတ်စံအပေါ်မှာယုံကြည်မှုမရှိတော့တာပေါ့တန်ကြီးကြလာသူတို့လက်ထဲမှာရောက်လို့ရှိရင်လေဒီပတ်စံရဲ့တန်ကြီးကထက်ကြမယ်ဆိုတော့သိတယ်ကြိုသိနေတဲ့တော့ကြောင့်ဒါဟိုတောတူတောင်သားအဆင်ပဲရှိသေးရဲ့ဟုတ်ကဲ့ဟိုမျိုးပေါ်ကဟိုလူလေတွေတောင်မဟုတ်ဘူးဒါဟိုတောတူတောင်သားအဆင်တွေရတောင်မှအဲ့လိုစမ်းမျိုးရှိတယ်ဟုတ်ကဲ့ယုံကြည်မှုမရှိတာပေါ့နော်ယုံကြည်မှုမရှိတဲ့အတွက်ကြောင့်သူတို့လက်ထဲမှာဒီပတ်စံမထားတော့ဘဲနဲ့ကုန်ပစ္စည်းချင်းဖလှယ်ပြီးတော့ပဲကုန်ပစ္စည်းကိုပဲလက်ထဲမှာထားတော့တာပေါ့။ကုန်ပစ္စည်းသုံးမဟုတ်ရွှေပေါ့နော်။အဲ့ဒါလောက်ပဲ။သူလက်ထဲမှာပဲထားတယ်။အဲဒီကောင်းနေရဟိုပြောရမယ်ဆိုရှက်တင်တယ်။ဟုတ်ဟုတ်။ရှက်တင်တယ်ဆိုတော့ဟိုပြီးတစ်ဆက်သေးပြောချင်တာပြည်သူကအဓိကပဲလေ။သူတို့နားလည်ထားမှာ။ယခုချိန်ကြီးတဲ့ဒီကောင်းနေမှာအတိတ်တရားလည်းမရှိသေးဘူး။ဘာပြည်သူကအဓိကလဲဆိုတော့မနစ်ကာလမသိဘူးဗျာ။2000တန်းဒီစက်ကိုထုတ်မယ်ဆိုရင်လုပ်တယ်ဟုတ်ကဲ့ပြည်သူတစ်ခုလုံးကတရက်လုံးကဝိုင်းပြီးတော့ဘိုင်းကော့လုပ်လိုက်တယ်လုပ်လိုက်တော့2000တန်းကြီးကထပ်မလာရင်ပြောတော့လားဒီကောင်းကြီးကသူတို့ကိုသူတို့ဟိုနိုင်ငံဖိမ့်သိမ်းနေရဲ့အုပ်ချုပ်နေတဲ့အစိုးရလို့ဘာလို့ညာလို့ပြောမှန်တယ်ကနိုင်ငံစီးပွားရေးကိုလည်းဖြစ်ဖြစ်မြောက်မြောက်မလုပ်ပေးနိုင်ဘူးမလုပ်ပေးနိုင်တဲ့ပြင်အခုဆိုရင်လည်းကဲ BAD ဆိုတဲ့စနစ်ကိုထပ်ပြီးအသက်သွင်းပြန်ပြီအဲ့တော့ဘိုးဘန်ကလည်းသူဟိုဒေါ်လာဈေးနှုန်းဟိုထွက်တာတရားဝင်တက်မှတ်တာ3,331ဒါမှပြင်ပဈေးမှကြော်လဲ4,650ငွေအများကြီးကွာဟနေတဲ့ဟာကိုလည်းဒီကောင်းနေသိတယ်ပြီးနိုင်ငံခြားငွေရတယ်ဝင်ဖို့ကမရှိတော့ဘူးနိုင်ငံခြားသူနိုင်ငံပေါင်းဆောင်ကလည်းဒီကောင်းနေကို
ဟိုဂျင်းတဲ့ဂျက်သေးရအောင်ပိတ်ဆို့အေးယူမှုတွေလောက်ထားတယ်အဲ့ဒါမှသွားသတိရပါတော့ဒါမင်းအောင်လိုင်းပြောခဲ့တယ်2010သူကာကွယ်ရေးဦးစီးချုပ်ကြီးစဖြစ်ဖြစ်ချင်းကျွန်တော်တို့ဒီမင်္ဂလာတုံးလေးတဲ့စကန်ဌာနချုပ်လေကြောင်းရံကာကွယ်ရေးကုတ်ခဲမှုဌာနကိုလာတာပေါ့လာတဲ့အချိန်မှာအဲ့ဌာနချုပ်မူကတော့အဲ့ရှင်တို့ကဗိုလ်ချုပ်ဦးဤတန်းရွှေရဲ့တမတ်ပေါ့ဗိုလ်ချုပ်တိန်းတိုင်ဆိုတာဗိုလ်ချုပ်တိန်းတိုင်အောင်သူကပြောတာဟုတ်ဒီလေကြောင်းရံကာကွယ်ရေးနဲ့ပတ်သက်ရင်ပေါ့နော်နိုင်ငံတကာအမြင်နဲ့ကြည့်ပါဟုတ်ကဲ့ဘယ်နေရာရောက်ရောက်သူကကာကွယ်ဦးစီးချုပ်စဖြစ်တုန်းကတော့တက်စစ်တွေသွားတိုင်းတက်တွေမှာသူကနိုင်ငံတကာအမြင်နဲ့ကြည့်ဖို့ကြည့်ပဲပြောတာပေါ့လိုအပ်တာရှင်ပြောပါလိုအပ်တာရှင်ပြောတာပေါ့အခုတော့သူကဒီနိုင်ငံတကာအမြင်နဲ့ပဲမင်းအောင်လိုင်ပြန်ကြည့်ပါလို့ပဲပြောရမှာလားပေါ့နော်အခုနိုင်ငံတကာအမြင်နဲ့မကြည့်နိုင်တော့တဲ့နေသားမျိုးဖြစ်နေတာပေါ့မင်းအောင်လိုင်ဆော့ရှယ်လီတော့ရှိနေတယ်တကယ်တကယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကကြည့်ကျွန်တော်တို့ဒီတိုင်းစစ်ဌာနချုပ်နယ်မြေချက်ခုကိုသူကเออว่าๆตั้งပြည့်စစ်မှုတန်းချိန်တက်မှတ်လိုက်တာဗောနော်ဒီအာဏာသိမ်းမှုဖြစ်စဉ်အဲနောက်ပိုင်းမှာကြတော့မင်းအောင်လိုင်ခုနကျွန်တော်တို့ပြည်သူတွေကိုညာမထွက်ရအမိတ်နေထုတ်တယ်နောက်တစ်ခုကအဲစစ်အုပ်ချုပ်ရေးနယ်မြေတွေဟိုတက်မှတ်ပြီးတော့အမျိုးမျိုးပြည်သူတွေကိုဟိုတော့ကရောက်အောင်ဗောနော်ပြည်သူတွေကညာလည်းမထွက်ရဒီမြို့နယ်လေးတစ်ခုတည်းမှာပဲပိတ်လောင်ပြီးတော့တော့ကတွေအမျိုးမျိုးဒုက္ခပေးနေတာအခုနောက်ပိုင်းကျွန်တော်တို့အာဏာသိမ်းမှုဟိုဖြစ်စဉ်နောက်ပိုင်းမှာအခု3နှစ်ကြော်လာပြီ3နှစ်ကြော်ကာလအတွင်းမှာကျွန်တော်တို့ဒေါ်လာရေးဘော်တွေကလည်းဟိုအထိုက်အသင့်လျောက်ပေါ့တနိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်အင်အားရန်တောင်တင်းလာပါဟုတ်ကဲ့တောင်တင်းလာတယ်တောင်တင်းလာတဲ့အတွက်ကြောင့်အဲသူတို့ဘဝလုံးဝလုံခြုံမှုမရှိတော့ဘူးပေါ့နော်အခုလုံခြုံမှုမရှိတော့တဲ့အတွက်ဒီတိုင်းရှစ်ခုလုံးကိုသူကအဲတန်ပြေစင်တန်ပြေစင်မှုဒန်းချင်းတတ်မှတ်ပြီးတော့ဒီတက်လှန်ထားတဲ့သဘောပေါ့နော်တက်လှန်ထားတဲ့သဘောသူတို့ကိုသူတို့မလုံးကြုံတော့ဘူးဟိုအမြဲတမ်းဟိုစိတ်ရသတိရှိဖို့အတွက်ဟိုဟာဖြစ်တာပေါ့သူရဲဘော်တွေကလည်းခုနကဒီရုံးပိတ်ရက်ဆိုတာမရှိတော့ဘူးဘွာမျိုးတွေကြုံလာတယ်နောက်တစ်ခုကသူအချိန်မီပြီပေါ့သူရဲ့ရဲဘော်တွေကအချိန်မီဒီဘာကြောင့်လဲဆိုစစ်စစ်ရေးကာလအတွင်းမှာတခခုရဲဘော်တွေကကြိုးကြရင်တော့မှပုံမှန်အမျိုးမျိုးတက်ပြီးတော့စစ်စစ်ရေးကာလအတွင်းမှာတခခုချိုးဖောက်ရင်တော့မှသူကဒီတင်မှုကြီးတင်မှုကြီးပေးပြီးတော့လောက်တော့မှာပါเนาะအဲ့ဒါတည်ချင်အဖြစ်တော့တော်တော်မင်းအောင်လိုင်တက်ပြတ်နေဆိုတော့သိတာပေါ့အဲ့တော့ဒီကောင်းနေရတယ်ဒီကောင်းနေရှိမှရှိနေတယ်ယခုချိန်ဒီပြည်သူဘက်ကိုမကူပြောင်းနေသေးတဲ့ကောင်းတွေရာလဲဟုတ်တယ်နားလဲတင်တယ်ဟုတ်တယ်ဟုတ်တယ်နားလဲတင်တယ်ဆိုတာဟုတ်သူများနိုင်ငံတွေကြည့်ကြည့်ဗျာကျွန်တော်လည်းရောက်တော့မရောက်ဘူးပေါ့ဒါပေမဲ့အဲ့နိုင်ငံကလာပြီးတော့တွေ့တဲ့သူတွေရဲ့ပြောစကားအရာသူများနိုင်ငံမှာဆိုရင်စစ်မှုထမ်းခြင်းရာ၈နိုင်ပြီဟုတ်တယ်၈နိုင်ပြီကိုပိုင်အချိန်ဟုတ်တယ်အဲ့ကျွန်တော်တို့အခုလုံနေတဲ့ဟာလေအာနာရှင်ဖဲမယ်ဟုတ်တယ်အာနာရှင်ကိုအမြစ်ဖြတ်မယ်ဖြတ်ပြီးပါရင်ဖက်ဒရယ်အာမီဆိုရက်ခင်မီတိုးတက်တယ်တမ်တော်ယူတိဆောက်မယ်ဟုတ်တယ်အဲဒီတမ်တော်တိဆောက်ပြီးပါရင်ဒီစစ်မှုထမ်းချိန်တို့ဟိုပြောင်းဆိုစစ်သားတယောက်ရဲ့ခံစားခွင့်နော်ဟိုအပြည့်ဟောဟိုပြောင်းဆိုဟိုလူချင်းဆက်ဆံရမယ်ဟာလူသားတယောက်ရဲ့ရပန်ခွင့်အတိုင်းရစီအောင်ဗျာအခုမင်းအောင်လိုင်းတက်မတော်မှာဆိုကြည့်ကြည့်ဗျာအဲ့ကောင်ကြီးပြောနေတဲ့စကားရှိရဖျက်အောင်စစ်သား24နှစ်တောင်းဝင်ရှိတယ်တောင်းဝင်ရှိတယ်ဒီကောင်ကြီးပြောနေတယ်ဒါအဲ့ဒါရဲဘော်ပဲဟုတ်တကယ်တမ်းအဲ့ဒါသူတို့ပြောတာဒုဗိုလ်မှူးကြီးရဲ့အောက်ပေါ့နော်ဘုံမှူးနဲ့ဟိုအာတာရက်ဟိုတက်သားအထိကတော့သူကအမေဟိုစစ်စစ်ရေးဘာညာနဲ့သူကပါဇက်ကပဲပြောလိုက်တာတကယ်တမ်းကျတော့သူ့မိမနဲ့သူတို့ကဟိုမှာညဆိုသွားနှံ့နေတာအဲ့ဒီကသူတို့ကတော့ခေါင်းပြောင်းအောင်တော့အိပ်ပြီးတော့ခုနလိုရဲဘော်အောက်လိုက်ရဲဘော်လေးဒါခုနလိုတင်းမလားစစ်စေးကာလာဘာညာတော့ပြောတောက်ပြောတွေလျှောက်ပြီးတော့သူတို့ကသွားနှံ့နေတာဟာတကယ်ပြီးနေနောက်တစ်ခုရှိသေးရဲ့လေဟို30မြေ32ဟုတ်ဟုတ်လုံခံရမှာဟုတ်ဟုတ်ဒါဗျာတက်ကြွကြီးတယောက်ဆိုရင်လည်းဒီကောင်းတဲ့စံတတ်မှတ်ချက်ကတပားအစင်ကိုလုံတယ်ဟုတ်တယ်ဒါတက်ကြွကြီးတယောက်ရဲ့အထက်ကခွဲတက်ကြွကြီးရှိမယ်ဒုရကမှုအရာကမှုရှိမယ်ဒါခွဲတက်ကြွကြီးဖြုတ်လိုက်ဒုဖို့တည်ရှိဟုတ်ပြီအဲ့ဒါဆိုအဲ့တိုင်းခန်းစားခွင့်ပေးလေလူရိုသေးရှင်ရိုသေးဖြစ်အောင်ပေးလေဒီကောင်းလေးမင်းအောင်လိုင်းတက်ထဲမှာရှိနေတဲ့ကောင်းလေးအရာရှိတွေသိပါလေသိတယ်သိတယ်လူကြားထဲမှာလည်းမေနှမနဲ့ဆဲခင်ရလို့ဆဲခင်ရသိတယ်သိတယ်ဒါပေမဲ့တို့ကအဲ့ဂျုံဘွားနဲ့ကိုဂျင်းနဲ့နေတာဂျုံဘွားကိုအဆဲခင်ရလို့ပဲနေဆဲခင်ရပြီးတော့ဂျုံဘွားနဲ့ကိုဂျင်းနဲ့နေတာသိရမလားနောက်တစ်ခုရှိတယ်ငါမိမြန်တကယ်ယူမှာဆိုတော့ဒီနေသေးပြီးကျင်းနဲ့နေကြတာဟုတ်ပါဘူးဘာလို့ဆိုလူကြားသူကြားမှာဆဲပြီးတော့ပါရိုက်လိုက်ဟုတ်တယ်ပြီးဆဲလိုက်အေးအောင်ငါဘာဖြစ်တယ်ဘာညာဘာညာဆဲနေရကျင်းနဲ့နေကြကောပြီးနောက်တစ်ခုကဗျအဲ့တော့ဒီအာနာရှင်အသက်ဆိုးရှင်နေသူရဲ့အဲတဆိုးရှင်နေသူပေါ့ဗျာတဆိုးရှင်နေသူပြည်သူကအေးချမ်းနေရမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ပြည်သူဆိုတာပြည်သူအကုန်လုံးကိုဆိုလိုတာဟုတ်တယ်ဒီစကားစားဘက်ပါတဲ့ပြည်သူတွေ
တော့ကခံစားရမှာပဲကျွန်တော်တော်လန်ပြည်သူလည်းတော့ကခံစားရမှာပဲဒီကောင်အာနာရှင်ဆိုတာဘယ်သူမှမမြည်ဘူးဟုတ်တယ်လုံးမယ်ဆိုအခုဆိုကြည့်ဗျာရန်ကုန်နဲ့ကြောက်တောင်းမှာစစ်မှုထမ်းရမယ်လို့ဆိုပြီးတော့နေပေါ်တက်ပြီးလူငယ်တွေကိုဖမ်းဆီးတာဟုတ်တချို့ကလည်းအဲ့ဒါနဲ့ပတ်သက်ပြီးပြောချင်တာပေါ့နော်တလောက်ဒီဟိုတော်လန်ရေးနဲ့ဒီစစ်တပ်နဲ့ဘက်မှာဟိုဘက်ရွေးဖို့တရမလားချိန်နှစ်ခုပဲရှိတော့တယ်ဗျာဟိုတလောက်နှိတ်ကွက်နေတာပြည်သူအပေါ်မှာတလောက်နှိတ်ကွက်တာကိုလည်းတို့တိလောက်ပါ ਈ ပေါ့နော်တချို့တွေကတအားကိုသွေးအေးနေတော့ဘာကြောင့်သွေးအေးနေရတလောက်အိမ်မော်အထိတက်နေပြီဟုတ်ပါတယ်အိမ်မော်တက်ပြီဟိုဟိုဆွဲပြီးတော့ဟုတ်တယ်မလားစစ်ချုပ်ပြဖို့အတွက်လုံနေတာတော့မှတချို့ကသွေးအေးနေတော့ပေါ့နော်ဘာကြောင့်သွေးအေးနေရလဲတော့ကျွန်တော်လည်းမပြောပြတတ်ဘူးဒါပေမဲ့ဒီဟိုကိုကလည်းဟိုသူ့ဘက်ကဒီစစ်တပ်ဘက်ကတလောက်ရုပ်ပြဆက်ပြဖြစ်နေတာဟုတ်ဒီကောင်တွေကတော့ခုနလိုဆွဲမှာပဲဆွဲမှာပဲဆွဲပြီးတော့စစ်ချုပ်ပြခိုင်းမှာပဲအဲ့ဒါဟိုဟိုအများဆုံးတွန်းလံဖို့လိုတာပေါ့နော်မတွန်းလံပဲနဲ့ဒီတိုင်းသွေးအေးပြီးငြိမ်နေတော့ခေါင်းမှာတက်နေလေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဗျာတချို့ပြည်နယ်တွေရှိတယ်ဗျာတချို့ပြည်နယ်တချို့မြို့ကြီးတွေပေါ့ဗျာမြို့ကြီးတွေဆိုတော့ဒီမြို့ကြီးတွေမှာဟိုဆက်စင်ရေးမရှိဘူးဒီတိုက်ပွဲဖြစ်ပွားမှုမရှိဘူးဒါဗျာရန်ကုန်တွေမှာဆိုရင်ရန်ကုန်လိုမြို့ကြီးတွေမှာဆိုရင်နိုင်ကလက်သွားဟုတ်တယ်အသွားမပြတ်ဘူးဟုတ်တယ်ပေါ်သားတွေအဲ့လောက်ဆွဲနေတာဆွဲစမ်းမှာအဲ့နိုင်ကလက်တွေဝင်ပြီးဖမ်းစမ်းမှာဟုတ်တယ်ဟုတ်တယ်မဖမ်းဘူးဘာလို့မဖမ်းလဲဒီကောင်တွေရဲ့သားသမီးတွေပဲပျော်ပါနေတဲ့နေရာမှာမှန်တယ်ဟုတ်တယ်ဟုတ်တယ်သူကလပ်တွေကလည်းဒီကလပ်တို့စင်တင်တို့ဘာလို့ဆိုရလဲဟာသူတို့ဒီဘိုးချုပ်ကြီးနဲ့ဟုတ်ဘိုးစားတွေแชร์ဟုတ်တယ်ဝင်ထားတဲ့စီးပွားရေးလုပ်ငန်းတွေပါပဲเนาะရေတန်းသူတို့ခုနကတော့ဟိုလုံရတဲ့မြို့တွေလောက်လာသူတို့ခုနဥပမာမန္တလေးရန်ကုန်အဲ့လိုမြို့ကြီးတွေပေါ့เนาะတချို့လုံရတဲ့မြို့ကြီးတွေတော့လာလောက်တာပေါ့တကယ်တည်းတိုင်းသားနယ်မြေတွေကိုသူတို့လုံမရလုံမရဘူးလုံမရတကယ်ဘာကြောင့်လုံမလဲရလဲဆိုတော့ဒီကျွန်တော်တို့ရဲ့ဘော်ရီအဲ့လေသူတို့ရဲ့ဟိုဟာအစုံမှုအနေကြီးလည်းမဟုတ်ဘူးပေါ့နော်။သွားလဲဟိုဟာမဖြစ်ဆွဲဆွဲလဲဟိုအပေါက်ပေါက်မှာတုတ်ခံရမှာဟုတ်တုတ်ခံရမှာကြောင့်သူတို့ကနိုင်လို့ရတဲ့လူပဲဒီစစ်တကနိုင်နေဦးမှာပဲ။အဲ့ဒါကဟိုကကိုပြည်သူတွေရဲ့သဘောပေါက်ဖို့ဟိုလူငယ်တွေကိုပြောတာပါဒါ။ဟိုသဘောပေါက်ဖို့လိုတယ်ပါနှက်ဖို့လိုတယ်ပေါ့နော်။ဟိုစစ်တက်ထဲရောက်သွားရင်တော့ပြန်လမ်းမရှိပဲပြန်လမ်းမရှိပဲ။ဟိုဒီကောင်တွေရဲ့ဖော်ရှော်ဟိုဟုတ်ဟုတ်နနစ်နဲ့စာချုပ်ချုပ်သားတို့ဆရာကြီးတို့ကျွန်တော်တို့လည်းကြုံခဲ့ပြီးပါပြီ10နှစ်ဆိုပြီးတော့ကျွန်တော်တို့က10နှစ်ဆရာကြီးတို့ကဘယ်လိုလဲမသိဘူးအဲ့လိုစာချုပ်ချုပ်ပြီးတော့စာချုပ်တောင်ဘာလို့လဲမီးရှို့လိုက်လားဘယ်ရောက်သွားမြင်တော့မမြင်ဘူးလားဟုတ်တယ်ဟုတ်တယ်ဟာအဲ့တော့ခုနဆရာကြီးပြောလေဒီကောင်တွေမြို့တွေပဲလောက်တာပြီးနေနောက်ထပ်ဒီကောင်စကားစတွေကဘာလို့တွေးခွဲလာလဲဆိုတော့ကျွန်တော်မြင်လိုက်တာဟိုဗမာနဲ့ဗမာလူမျိုးနဲ့တခြားတိုင်းသားလူမျိုးနဲ့တွေးခွဲတယ်ဟုတ်ဟာဟိုဒီတခြားတိုင်းသားတွေကသူတို့နေမြေသူတို့ရောက်ဝိုင်းပြန်ပြီးဟိုတခြားပြည်နယ်တွေမကူပါဘူးလို့ဘာလို့ညဒီကောင်တွေတွေးထုံးမှုတွေလေဒါကတော့ကလေးတွေးတွေပါเนาะကလေးတွေဟုတ်တယ်ဟိုအခုလက်ရှိရတဲ့အခုတိုင်းသားညီကိုတွေနဲ့အကုန်လုံးကတသားတည်းပဲပေါ့เนาะဒေါ်လာပြည်သူနဲ့ဒေါ်လာရဲဘော်တွေကတသားတည်းပဲဒီစစ်အာဏာရှင်ကြာဆုံးဖို့အတွက်ဟာတောက်လျှောက်အင်းနဲ့အားနဲ့တော်လန်နေတာပေါ့เนาะအခုဆိုရင်သူတို့ဒီအဲဘယ်လိုပြောရမလဲကျွန်တော်တို့စစ်မှုထမ်းဟောပါတမ်းပြီတမ်းပြီစစ်မှုတန်းချိန်တတ်မှတ်လိုက်တဲ့ဥစ္စာကြည်ချင်းအားဖြင့်တော့ကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေခုနမျိုးတွေပေါ်မှာရောင်းနေတယ်ဆိုပြီးတော့သူတို့ရဲ့ဟိုတန်တရားဝင်လာလို့ဒါဒီလိုပွဲပြက်နေတာကိုတွေ့ရမှာရှိတယ်ရှိတယ်ရှိရှိမှာပဲဒါကကျွန်တော်ကပြောမယ်ဆိုဒီကောင်တွေကြည့်နေတဲ့သူတွေဒီကောင်တွေကကျွန်တော်တို့ဘယ်သူလဲဆိုတာမသိတာဟုတ်တယ်ဟုတ်တယ်ဟိုကျွန်တော်ပြောဖို့ပါလေကျွန်တော်လာတဲ့လမ်းမှာတော့ကျွန်တော်ဒီကောင်တွေရဲ့ဟိုအထင်ကြီးကအခြေရုပ်ကြီးတုံးရုပ်ရှိမှာဓပုံဆင်းရိုက်အော်မဲဆိုအခါစီရလေးလောက်ပါနဲ့ရောင်းနေလောင်းလို့ဒီအောင်နေရှိရနေကြအေးစေးပဲဟုတ်တယ်ဟုတ်တယ်တကယ်အခုမှပို့ပြီးတော့ဟိုပြီးပြင်လာတာပေါ့အရင်တော့ဆိုကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေကပြောတယ်လေတက်ပြင်ရောက်တာနဲ့ဂျန်တုနယ်မြေမင်းတို့ရောက်သွားပြီဆိုတာသူကလက်တွေ့ပဲပေါ့နော်လက်တွေ့ပဲဟိုအရင်တော့ဆိုကျွန်တော်တို့ဒီတန်းပြင်းစစ်မှုတန်းချိန်ဆိုတာကျွန်တော်တို့ဒီရှေ့တန်းထွက်တဲ့စစ်တီနဲ့ဟိုနောက်တန်းမှာလုံချိုးရေးယူတာရဲ့နောက်ခုနစစ်စစ်ရေးဌာနလောက်တာဟုတ်ဟိုတန်းပြေစစ်မှုတန်းကြိတ်ရှိတာ哦အခုကတော့တနိုင်ငံလုံးအတိုင်းတာကိုစစ်မှုတန်းကြိတ်တန်းပြေစစ်မှုတန်းကြိတ်တတ်မှတ်လိုက်တဲ့သဘောပေါ့ဟုတ်ဟုတ်